အားလုံးပဲမင်္ဂလာပါရှင်။ GoTo YouTube Channel ကနေပြန်လည်ကြိုဆိုပါရရှင်။နေ့စဉ်နေ့တိုင်းစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးလျက်ရှိပါတယ်။ဒီကနေ့မှလည်းကျမတို့ပရိသတ်တွေကိုတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာမောင်တင်ဆန်းရဲ့အောက်လန်းဘိုးထင်နဲ့မင်္ဂလာဆောင်ဇာတ်လမ်းပဲဖြစ်ပါတယ်။တင်ဆက်မှုမစခင်မှာကျမတို့ Channel လေးကို Like and Subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းသစ်တွေတင်တိုင်းသိရှိစေဖို့အတွက်ဘေးနားမှာရှိတဲ့ Notification ကိုလည်းနှိပ်ထားပေးပါရှင်။အောင်ဘိုးထင်အောင်တာရာခေါ်ထားလို့ဖိုးထွေးနဲ့အတူမကြီးပင်ရိတ်အောင်မှစောင့်နေတယ်။ဖိုးထွေးနဲ့တာရာလဲပိုင်ရှင်လူကြီးသားနဲ့လဲပိုင်ရှင်တထေးသားတွေဖြစ်လို့သူတို့လှုပ်ချင်တာတွေကိုမစုမငောက်ပဲမိဘတွေကလှော့ထားတာလေးဖြစ်တယ်။အခုလဲမောင်ဘိုးထင်တဲ့ဖိုးထွေးဟာတာရာကိုစောင့်နေရင်မကြီးပင်အောက်မှစကားဆက်မိပြောဆိုနေကြတယ်။ကိုဖိုးထွေးအေးပြောဘိုးထင်ကိုတာရာကကျုပ်တို့ကိုဘာလို့ခေါ်တာလဲ။မင်းတာရာအကူကိုပေါတူးကိုတိလား။ကိုကြီးတာမြကြီးကိုပြောတာလား။အေးလေတငယ်နမယပေါက်တူးတယ်ကွတာရငါပြောဘူးတာရှိတယ်သူ့အကိုကိုပေါက်တူးကလူရိုးကြီးကွဟုတ်တယ်လေလူရိုးကြီးပါကျုပ်တိတယ်အေးအဲ့ဒီလူရိုးကြီးကငါတို့ရွာပေးရရေဦးစင်ရွာကအမကြီးကိုကြိုက်လို့တယ်ကွအဲ့ဒါကျုပ်နဲ့ဘာဆိုင်လို့လဲအဲ့ဒါလာမသိလိမ့်မယ်ကွမောင်ဘိုးထင်နဲ့ဖိုးထွေစကားပြောနေစဉ်သူတို့ရှိနေတဲ့မကြီးပင်ကြီးနားတော့တာရနဲ့သူ့ရဲ့အကိုတာမြရောက်လာပြီးတာရကမောင်ဘိုးထင်ကိုစကားဆိုလိုက်တယ်ဘိုးထင်ကြီးနောက်ကျသွားတယ်ကွငါအကိုကိုစောင့်နေရလို့တာရဟာသူ့ရဲ့အကိုตาမြခေါ်ပေါတူးကိုမင်းငေါပြရင်စကားဆိုလေတယ်ตาမြဟာအရပ်ပူပြက်ပြက်နဲ့အမဲပြုံးစီစီနဲ့နေသူဖြစ်တယ်သွားလေးရအနေငယ်ခေါ်တဲ့အောင်ရှိနေတဲ့အတွက်လေအမဲပြုံးနေတဲ့ပုံစံပေါ်နေတာလေဖြစ်နိုင်တယ်မိတို့စိုးစီကမှုตาမြဟာရုပ်အစိုးကြီးတဲ့မပါဘူးခင်မုတ်ကောင်နဲ့ရုပ်သွင်ကိုစောင့်နေတဲ့ตาမြခေါ်ပေါတူးဟာမောင်ဘိုးထင်ကိုကြည့်ပြီးတော့ခေါင်းဖိနေလို့ကြာသွားတာဘိုးထင်ကမောင်ဘိုးထင်ဟာပေါတူးရဲ့ခေါင်းကိုကြည့်လိုက်တယ်။စပင်ကတော့ကောက်နေပြီးခေါင်းဖီးသည့်ဖြစ်စီမဖီးသည့်ဖြစ်စီဒီပုံစံအတိုင်းရှိနေမီစပင်ဖြစ်တယ်။ဒါပေမဲ့မောင်ဘိုးထင်စောတကမတက်ခေါင်းငိမ်အသည့်အမှတ်ပြုတ်ပေးလိုက်တော့ပေါတူးကစကားဆက်ဆိုလာတယ်။ဘိုးထင်မင်းကိုတာရပြောထားလား။ဘာမှပြောမထားဘူးကိုပေါတူး။ပေါတူးကသူ့ရဲ့ညီတာရကိုတစ်ချက်ကြည့်လိုက်ပြီးမောင်ဘိုးထင်ကိုမျက်စပြက်ပြပြီးတာရပြောထားဘူးလားကွာ။ကိုတိုင်းကိုပြောပြလောက်ပါတာရငါရှက်လို့ကဘိုးထင်ကိုတောင်ရှက်နေမဆွဲမိကိုဘလို့လို့ပြောမလဲမောင်ဘိုးထင်ဟာတာရတို့ညီကိုနှစ်ယောက်ပြောစကားကိုနားမလဲဘူးတာရဟာသူ့ရဲ့အကူပေါက်တူးကိုမကြည့်တလို့တစ်ချက်ကြည့်ပြီးမောင်ဘိုးထင်ကိုဘိုးထင်ငါအကူကရေအိုးစင်ရွာမဆွဲမိကိုကြိုက်နေတာကွအဲ့ဒါသူ့ကိုပြန်ကြိုက်အောင်ပြရစေတောင်းခိုင်းနေလို့ဟာအဲ့ဒါကြုတ်လဲသိမ့်မသိသေးဘူးဗျမောင်ဘိုးထင်ကမသိသေးတဲ့အကြောင်းပြောတဲ့အခါမှာပေါက်တူးဟာမောင်ဘိုးထင်အနားထိုင်လိုက်ပြီးမောင်ဘိုးထင်ပခုံးကိုပုတ်ခါဘိုးထင်ဟာလောက်ပါကွငါဆွဲမိကိုအသေးရရအရှင်ရရလိုချင်နေလို့ပါဟာကိုပေါတူခမရတော့လွန်ပြီဗျအသေးရရအရှင်ရရဆိုတာကြီးကတော့စကားအဖြစ်ပြောတာပါကွငါဆွဲမိကိုမရရင်ငါတေသွားလိမ့်မယ်ကွမောင်ဘိုးထင်ဟာကြေကွဲစွာစကားဆိုနေတယ်ပေါတူကိုကြည့်လိုက်တယ်မောင်ဘိုးထင်နီးတူဖိုးထွေးနဲ့တာရလည်းကြည့်နေတယ်သူတို့အားလုံးပေါတူကိုတနာကျင်မိမယ်အမဲပြုံးနေဟန်သူ၏မျက်နှာကကြေကြေကွဲကွဲဟန်အမှုအရာနဲ့ပြောလိုက်တဲ့အတွက်မောင်ဘိုးထင်တို့မယီမိအောင်မနဲ့ထိနေကြမှာဖိုးထွေးရဲ့ရည်တမ်းပေါ်လာတော့ပေါတူးကဖိုးထွေးကိုကြည့်ပြီးတော့ဟိအောင်ဖိုးထွေးမင်းကငါ့ကိုလှောင်းတာလားမဟုတ်ဟင်ရပါဘူးဗျမင်းကွာငါခံစားနေရတာကိုလှောင်းဝတ်နေကွပေါတူးစိတ်ဆိုးချေပြီးစိတ်ဆိုးနေတဲ့ပေါတူးကိုကြည့်ပြီးတော့သူတို့အားလုံးရည်ကျင်လာပြန်တော့အခုတခါရည်လို့မဖြစ်ချေဘူးလို့တွေးပြီးတော့ရည်လူလူဖိုးထွေးကိုမောင်ဘိုးထင်လက်ကဆွဲခေါ်ပြီးပေါတူးနဲ့တာရကိုမနဲ့ပြန်လာခဲ့ကြဗျဒီနေရာကပဲစောင့်ကျုပ်စီစဉ်ပေးမယ်ဖိုးထွေးကိုဆွဲခေါ်ပြီးပြောသွားတယ်မောင်ဘိုးထင်ကိုမကြည့်ပင်အောက်မှာကြံခဲ့တယ်တာရနဲ့ပေါတူးအနက်ပေါတူးကပျော်ရွှင်သွားပြီးတော့ဘိုးထင်တေးကြတယ်နော်မင်းကျေးဇူးတာမြတသက်မမေ့ပါဘူးကွတာမြခေါ်ပေါတူးကတော့သူကိုယ်တိုင်ခေါ်မှကြားရမယ်သူ့ရဲ့နာမည်အရင်းကိုထည့်ပြောပြီးဝမ်းသာအားရစကားဆိုးနေတော့တယ်မောင်ဘိုးထင်ကတော့ပေါတူးတို့နဲ့အတန်ဝေးရောက်တဲ့အချိန်ရည်ကျင်နေတဲ့အမှုအရာဖြစ်နေတဲ့ဖိုးထွေးကိုကိုဖိုးထွေးရကိုပေါတူးကိုအားနာစရာဘာလို့ရည်တာလဲဗျမင်းကတော့ကိုပေါတူးမျက်နှာကြီးကြည့်ပြီးမရည်ကျင်ဘူးလားဘိုးထင်ရဟုတ်တော့ဟုတ်တယ်ဗျဆွဲမိမှမရရင်ငါတေသွားလိမ့်မယ်ဆိုပြီးတော့ပြောတယ်မျက်နှာကြီးကရည်ကျင်စရာကြီးမောင်ဘိုးထင်အဲ့ဒီလိုပြောပြီးရည်လိုက်တော့ဖိုးထွေးရပါမောင်ဘိုးထင်ပခုံးကိုဖတ်ပြီးရည်မောနေပါလေတော့လေမောင်ဘိုးထင်ဟာဥအုံးကိုတေချာခေယူဆိုင်နေတယ်။ထမင်းစားချင်းလက်စည်းရဲ့အသင့်ထမင်းစားပြီးရင်ဝါဖို့ကုန်းအိမ်မှာကုန်းရပေးနေပြန်နေ
ကိုရပြီးတဲ့အခါဥုံအားကုန်းကိုပစက်ထဲခွန်လိုက်ပြီးစေဘောလေးအသင်ပြင်ပေးနေပြန်လေဥုံကလက်ကဖြတ်ပြီးတော့ဘိုးထင်တော်လောက်ပြီတော်လောက်ပြီဘာလို့ချင်လို့လဲပြောစမ်းမအောင်အဖားကလည်းကျုပ်ဆိုအပြစ်ပြောဖို့ပဲတကယ်စေတနာနဲ့လှုပ်ပေးနေတာပါဗျမင်းဘာမှမတောင်းဘူးပေါ့မတောင်းပါဘူးဗျဒါပေမဲ့တခုတော့သင်ပြအောင်ထင်တော့ထင်ပါတယ်မင်းကအကျိုးမျော်ပြီးညောင်ရီလောင်းနေတယ်ဆိုတာမဟုတ်ပါဘူးအဖားရကျုပ်သိကျင်တာလေးတွေပေးမလို့ပါမေးကွာငါလည်းပြင်းနေတာနဲ့အတော်ပဲအဖစင်းမပေါက်ပဲပြရစေးလှုပ်လို့ရလားအေးရတယ်ကွာနေပါဦးနေပါဦးမင်းပေါက်ကရလှုပ်မလို့လားဘဟုတုတအနေနဲ့မေးတာပါဗျာလူသေးအလောင်းနဲ့တော့လှုပ်လို့ရတယ်ကွာအရက်ထဲကပြောတယ်လို့ဟိုကြိမ်လုံးနဲ့တနက်ခါသွေးခိုင်းတာလားအဲ့ဒီလိုတော့မဟုတ်ဘူးကွာညီကြီးတဲ့ကတော့အလောင်းကိုဖော့စရာမလိုဘူးရွာတဲ့ကကုန်းတော်ကိုင်းရွာအပြင်မှာအစိမ့်တင်ရပြီဘလို့လှုပ်ရတာလဲအပါရွာအပြင်မှာတည်တဲ့မသားကိုရွာသိန်းကြီးမှာဆင်ထုတ်ထားတယ်မဟုတ်လားဟုတ်တယ်အပါအေးစောင့်နဲ့ကောင်းလို့ဆိုတာလဲအရက်တမားပဲရှိမှာပါကွာအဲ့ဒီတော့အလောင်းကောင်းကိုဖောက်သွင်းပြီးတနခါသွေးခိုင်းပေါ့တနခါသွေးခိုင်းနေဆိုရမှာတနခါအတုံးကြီးနေတော့မသွေးခိုင်းနေကောင်းရေတော်ကြခေါင်းထူလိုက်လို့ခီးနေအောင်မေဟုတ်တယ်နော်အဖတတိထားရမေတီကဲလေးယူသွားကောင်းရေတီကဲလေးဆိုတစ်ချက်နှစ်ချက်သွေးတာနဲ့တနခါတန်းရတယ်ဟဟုတ်အဖဖောက်သွင်းရမှာလားအဖတေတဲ့သူနာမည်တော့သိရမယ်ကွာတေတဲ့သူကတရေမဖြစ်နေဘူးဆိုရင်တော့တခြားသူခေါ်သွင်းပေါ့ကွာသိပြီအဖသိပြီကျေးဇူးတင်နေအဖရကျုပ်ရွာထဲသွားလိုက်အောင်မေကောင်းလေးအိမ်မောင်းနေဆေးလေးတောက်ချင်လို့မိကြီးလေးယူလာပေးပါလားကွာအဘကြီးအားတော့နားရတက်ယူလိုက်တော့ဗျာလမ်းလေးပါလေးရှောက်တော့ကျမ်းမကြီးကောင်းတာပေါ့အချိုးပြောင်းသွားတယ်မောင်ဘိုးထင်ကူကြည့်ပြီးတော့ဥုံစိတ်ဆိုးရခက်ရီရခက်ဖြစ်ဆေးဘောလေးကိုလက်ကကင်ပြီးငီးနေတော့လေမောင်ဘိုးထင်မနေ့ကကိုပေါတူးနဲ့တွေ့ရတဲ့မကြီးပင်မောတက်ပြီးနေလေတယ်မကြတော့အချိန်မှာဖိုးထွေးနဲ့တာအေးရောက်လာပြီးဟောကြီးဒီကြီးနဲ့ထိုင်းနေတယ်နောက်ထပ်မကြတော့အချိန်မှာตาราเนี่ยปอกตูญีอ่ะก็ยောက်ลาไปโพถุยโกปอกตูอ่ะโพถุยโบถิงอ๋อมะลาเตวูล่ะฮะเอ๊ะเปียดีกองอ่ะตะคามาน้อมไม่จะบาวูเปียมองโบถิงมะจีเป็นข้องพยาที่ตัดตั้วไล่เต๋มะจีเป็นข้องพยาซูยินภิอะเปียงออกมาตูฤมะเมียนย่านายมูเอรี่นอกมองโบถิงก็อะตันขัดเจเจเนโบถิงโกต้องตะณีดาล่ะเฮ้เอรี่อะตันจ้องมะจีเป็นออกกะโพถุยโตอะเปียงบอหม่อจีปิดาโบถิงเยอะตันฮะอะเปียงบอมาล่ะไม่ติบาวูဟာမရှိဘူးဟာဒီကောင်ပညာတွေမြင့်နေပြီလားမသိဘူးဟုတ်လောက်တယ်ဘိုးထင်သူ့အိမ်ကနေပြီးတော့ကျုပ်တို့ပြောတာတွေသိနေတာလားမသိဘူးနော်တာအေးရဲ့ပြောစကားကြောင့်မောင်ဘိုးထင်ရည်ကျင်လာတယ်အဲ့ဒီတော့မောင်ဘိုးထင်ကငါ့ကိုစောင့်နေတာလားဟိဟုတ်တယ်ဟာလာခဲ့တော့ပေါ့တူးရဲ့အတန်းဖြစ်တယ်အဲ့ဒီတော့တာအေးဟာလေးကွာကိုထုတ်ပြီးအပင်မော်ကိုချိန်လိုက်ပြီးဘိုးထင်ကြီးမင်းကအိမ်မှာဆိုအတန်းလာရာကိုပြစ်ကြည့်မယ်ကွာမင်းကိုထီလာဆိုတာသိချင်းလို့တာအေးရဲ့အတန်းကြောင့်မောင်ဘိုးထင်ပြပြတလဲဟာမပြစ်နဲ့ဟာငါကအပင်ခေါက်ဖျားမှာလာပြီလာပြီမောင်ဘိုးထင်အပင်အောက်ဆင်းလာတယ်ဆင်းလာတဲ့မောင်ဘိုးထင်ကိုအားလုံးကပြစ်တင်ပြောဆိုပြီးပေါတူးကဘိုးထင်အခြေအနေရွာပြင်မှာအစိမ့်တည်တဲ့အပြုံမသာရှိရင်ရပြီဟာအဲ့လိုကြီးလားဟာအေးပေါ်ဗျလွယ်လွယ်နဲ့ရမလားအဲ့ဒါဆိုဘလို့လုပ်ရမလဲဟာသူတို့ခဏငြိမ်ပြီးစဉ်းစားနေကြတယ်ခဏကြားတဲ့အခါမှာသူတို့ထိုင်းနေတဲ့မကြီးပင်နာကိုပေတူးရောက်လာတယ်ပေတူးကမောင်ဘိုးထင်တို့ကိုမြင်တဲ့အခါမှာဟိအောင်ဘိုးထင်ဘာလုပ်နေတာလဲမတားအကြောင်းစဉ်းစားနေတာကွာဘာမတားလဲဟာရွာအပြင်မှာတည်တဲ့မတားကွာငါအဖေရွာကမလီပြေလိုလားဟာပေတူးရဲ့စကားကြောင့်အားလုံးပေတူးစီအကြည့်တွေရောက်လာပြီးပေါတူးကဘာပြောလိုက်တာလဲပေတူးဟုတ်တယ်လေကျုပ်အဖေပြောတာကျက်စုရွာကမလီပြေဆိုတဲ့အမကြီးတော်ထဲမှာရေနဲ့တည်လို့တယ်ဗျရွာအပြင်မှာတည်တာဆိုတော့ရွာသားတွေကရွာထဲမသွင်းခိုင်းလို့တင်ကြီးမှာစင်ထိုးထားရတယ်တဲ့ပေတူးရဲ့စကားကြားတဲ့အခါပေါတူးဝမ်းသာသွားပြီးတော့ကြက်စုရွာနော်ပေတူးဟုတ်တယ်ဗျပေါတူးအဘဲကြောင့်လူတယောက်တေဆုံးတာကိုပျော်ရွှင်နေမှပေတူးမသိဘူးမောင်ဘိုးထင်ကပေါတူးကိုတေချာကြည့်ပြီးတော့ကြက်စုရွာကဘလောက်ဝေးလဲကိုပေါတူးမဝေးပါဘူးကွာနှစ်နာရီလောက်သွားရင်ရောက်ပြီအဲ့ဒါဆိုအခုညသွားကြမယ်ဗျဘလို့လဲသွားမယ်သွားမယ်ဘိုးထင်ပေါတူးကတော့တက်ကြွပြီးအားရဝမ်းသာသွားမယ်လို့ပြောပေမဲ့ကျန်လူများတီကအင်တင်တင်ဖြစ်နေပါလေတော့လေမောင်ဘိုးထင်တို့အဖွဲကျက်စုရွာသိန်းကြီးကိုတွားနေကြပါလေမောင်ဘိုးထင်တို့အဖွဲမှာဖိုးထွေးနေကိုပေါတူသူ့ရဲ့ညီသားတို့ဖြစ်တယ်ကိုပေါတူကတောချက်အရက်တွေကိုလည်းဂါလန်ပုံးဖြူဖြစ်ထဲ့လာတယ်တာရကလွဲ့အိတ်ထဲကြောက်ပြင်းနဲ့တနခါးခဲထဲ့လာတယ်သူတို့တွေစကားတပြောပြောနဲ့လမ်းလျှောက်လာတယ်မောင်ဘိုးထင်ဟာရှေ့ရဦးဆောင်ပြီးလိုအပ်တာတွေမှာကြားနေတယ်ကြောက်ပြောမယ်နော်အလောင်းကောင်ကြီးထလာရင်
ောက်ပြီးတော့ထွက်မပြေးကြနဲ့လန့်ပြီးတော့တတိလင့်မယ်ထင်းတဲ့သူတွေအခုခရေကပြန်ညနော်ငါတော့စိတ်ချပါမင်းနောင်လိုက်ဖူးတယ်ဟုတ်တယ်ဖိုးထွေးပြောတာငါလဲမင်းနောင်လိုက်ဖူးပါလေခင်ဗျားတို့နှစ်ယောက်ကိုကြောက်ယုံနေမယုံနာဟောဟိုကကိုပေါတူမောင်ဘိုးထင်ရပေါတူကိုပြောတဲ့အခါပေါတူကဘိုးထင်ကိုကောင်းကင်မှသားနေတော့လာရဲ့အလင်းအောင်အကူအညီနဲ့တေချာကြည့်ပြီးဘိုးထင်ပေါတူဆိုတဲ့ကောင်ကအချစ်အတွက်ဆိုအသက်ပါပေးဝန်သူပါကွာတလောက်ကြောက်စရာတော့တနာတယ်ပြီးတာပဲပြီးတော့မှလန့်ပြီးအသက်ထွက်လို့ရတော့မက်လီပြင်းနဲ့တူတူတင်ခဲ့မိကြလားဖက်လွဲပါစေဖဲပါစေဖွက်ဖွက်ပေတူပြောပြထားတယ်တေဆုံးသူရဲ့နာမည်ကိုမှတ်မိတဲ့မောင်ဘိုးထင်ကပေါတူကိုတေဆုံးသူနဲ့တူတူထောက်ပြမယ်လို့ပြောတာကြောင့်မျက်နှာအကြီးရဲ့ကြီးပြက်ခါနေပါတော့တယ်သူတို့အတော်ကြာလမ်းလျှောက်လာပြီးချက်စုရွာတင်းချိုင်းကိုရောက်ပြီးဖြစ်တယ်ချက်စုရွာတင်းချိုင်းရဲ့အုပ်ရှိပင်းကြီးအောက်မှာစင်တစင်ထိုးထားပြီးစင်ပေါ်မှာမိမပြိုအလောင်းကိုတင်ထားပြီးစင်ဝန်းကျင်မှာရေနံစီမီကွက်ထည့်ထားတယ်မိရင်တွေလည်းရှိတယ်စင်ပေမလန်မကန်းမှာတော့လူကြီးတချို့နဲ့လူရွေးငေါဥခံရဲတောင်းရင်ဖဲရိုက်နေကြတယ်မောင်ဘိုးထင်တို့ဟာအဲ့ဒီမိမပြိုရဲ့အလောင်းတင်ထားတဲ့စင်အနှောင်းကိုတွားလိုက်ပါတော့တယ်မောင်ဘိုးထင်တို့အလောင်းစင်သားရောက်တော့အလောင်းစင်ဒီမှာဖဲရိတ်နေတဲ့လူတွေသူတို့ကိုလှမ်းကြည့်ပြီးဘသူတွေလဲဟေ့ကျုပ်တို့ငှက်လိုက်ပြတဲ့သူတွေပါငှက်ပြတဲ့ကောင်တွေမီးတောင်မပါပါလားဟာဟုတ်တယ်ဦးကြီးရကျုပ်တို့ဟာနေ့လေကလေးကငှက်ပြထွက်တာလမ်းပြောက်ပြီးဒီကိုရောက်လာကြတာအေးအေးလာကြမကြောက်တတ်ရင်ပေါ့ကွာဖဲရိတ်နေတဲ့လူကြီးလူရွယ်တွေဟာမောင်ဘိုးထင်တို့ကိုမြင်တဲ့အခါမှာဟေ့ခလေးတာတာတွေပါလားဟာဟိုကောင်မဲကြီးတာပါပါပါလားလူကြီးတွေကပေါတူးကိုကြည့်ပြီးပြောတာလည်းဖြစ်တယ်။အဲ့ဒီနောက်အဲ့ဒီလူတွေထဲမှာလူတယောက်ဟာမောင်ဘိုးထင်တို့ထဲမှာဖိုးထွေးကိုကြည့်ပြီးနေအောင်နေအောင်မင်းကပေပင်ရွာလူကြီးဥလမြန်ရဲ့သားမဟုတ်လား။ဟုတ်တယ်ဗျ။ဟိကောင်တွင်ပေပင်ရွာနဲ့တို့ရွာကအတော်လှမ်းပါလေဟာ။မင်းတို့ဘာလာလောက်တာလဲ။ငှက်ပြင်းရင်လည်းလမ်းပြောက်လာတာဗျ။ဟိအောင်မဖြစ်နိုင်တာ။ပေပင်သားတွေကစက်စုရွာလောက်ကိုလမ်းပြောက်ပြီးရောက်လာရအောင်မင်းတို့ကမြို့သားတွေမဟုတ်ဘူး။ဖိုးထွေးကိုတိတဲ့ရွာသားတယောက်ကမယုံသင်ငါဖြစ်ပြီးပြောလိုက်တော့ပေါတူးမှလွဲအိတ်ထဲမှအရက်ပုံးကိုထုတ်ပြီးဒါကြောင့်မျက်စိလဲတာပေါ့ဗျဘာတွေလဲဟာပေပင်ရွာအကောင်ဆုံးချက်အရက်လေးဗျနာမည်တော့ကြီးသားဟာတကယ်ရောကောင်းလားတခွက်ဝင်တာနဲ့အကိုတို့တပတ်လေထွက်သွားမယ်ညှို့လာကြည့်လားပေပင်သားရကျုပ်တို့ကအပြောမဟုတ်ဘူးလက်တွေစမ်းကြည့်ဗျနည်းနည်းလေးတောက်လို့ကတော့အရာမထင်ဘူးနော်ချက်စုသားတွေတောက်ကောတောက်နိုင်ပါမလားဗျမင်းတို့ပေပင်ရွာသားတွေဘလောက်တောက်နိုင်လို့လဲအကိုကြီးရလဲဗျကျောက်တို့ပေပင်သားတွေဟာဒီတပုံးတော့၅ရောက်တော့မလို့ဘူးဗျကြည်ထားလိုက်စမ်းမကောင်းရငါတို့ကျက်စုသားဇာကိုပြရတာပေါ့မဘိုးထင်တို့ပေါတူးရဲ့အာဝဆန်းကိုသဘောကျနေကြတယ်လူရိုးကြီးပေါတူးတယောက်အချစ်အတွက်စကားတွေတက်နေတယ်မဟုတ်ပါလားအလောင်းဆောင်နေကျက်စုရွာသားတွေကတော့ပေါတူးရဲ့စကားကိုမခံခြင်းဖြစ်ပြီးချက်အရက်တွေကိုနင်းကန်တောက်ပြီးစကားတပြောပြောနဲ့အချင်းအတန်ကြားတဲ့အခါမှာမှောက်ကုန်ကြတော့တယ်မဘိုးထင်ကအရက်မူးပြီးမှောက်ကုန်တဲ့ကျက်စုရွာသားတွေကိုလက်နဲ့လိုက်လှုပ်နှိုးကြည့်လိုက်ပြီးအခြေအနေကောင်းတဲ့အခါမှာကိုသားရကြောက်ပြင်းထုတ်တနခါကောရှည်ကောဗျဘိုးထင်ရတခုချင်းတောင်းမှာဟာမင်းရလေအေးပါဗျမြန်မြန်သာရဟာလွဲအိတ်ထဲမှာကြောက်ပြင်းထုတ်ပေးလိုက်တယ်မောင်ဘိုးထင်ဟာကြောက်ပြင်းကိုအလောင်းကောင်ရဲ့ပေါင်မော်ကိုတင်လိုက်ပြီးတီးခဲကောရော့ရော့ဒီမှာရေးရေးရေးရမပါဘူးဟာဟိုကအရက်သမားတွေစီရှာကြည့်ပါအောင်ဖိုးထွေးတွေ့ပြီးရှေးအိုးဖိုးထွေးကအိပ်ပျော်နေတယ်စက်စုရွာသားတွေရဲ့ဘေးမှာရှိဦးကိုတွေ့ရဘာနဲ့ခက်ရမှမသိဖြစ်နေတယ်ဘိုးထင်ရှိခွက်မရှိဘူးဟာဘာနဲ့ခက်ရမှလဲရှိတာနဲ့မြန်မြန်ခက်ပြဖိုးထွေးလဲထွေထွေထူးထူးစဉ်းစားမနေတော့ပဲကျက်စုရွာသားတွေတောက်ထားတယ်အရက်ပလင်းကုန်ဖြစ်နှစ်ပြီးတော့ကတ်လိုက်ခါမောင်ဘိုးထင်ကိုပေးလိုက်တော့တယ်ရော့ရှိရှိဟာခမားဟာအရက်ပလင်းကြီးလားဗျခွက်မရှိဘူးဟာအရက်ပလင်းရှိတာတောင်ကန်ကောင်းအေးဗျပြီးရောမောင်ဘိုးထင်ကအလောင်းကောင်ပေးမှာရှိထက်ထားတဲ့အရက်ပလင်းကိုချလိုက်တယ်။ကျန်သူတွေကလည်းမောင်ဘိုးထင်ရဲ့မလက်မကမ်းမှရက်ကြည့်နေတယ်။မောင်ဘိုးထင်ဟာအလောင်းကိုတေးချကြည့်ပြီးမန်ပါပါနဲ့လေးပြီးဆိုတဲ့တရေမှာနင်းဒီနာရှိနေရင်နင်းရဲ့ခန္ဓာကိုယ်ရဲ့အခုဝင်စမ်းမောင်ဘိုးထင်ရဲ့အမိတ်မောင်ဘိုးထင်ရဲ့စကားဆုံးတာနဲ့အလောင်းရဲ့မျက်နှာကိုအုပ်ထားတဲ့ဆောင်းမလေးဟာဘေးကိုတဖြည်းဖြည်းရှော့ချလာတာနဲ့လာရောက်တဲ့မိရင်တွေရဲ့အယောင်အောက်မှာအလောင်းကြီးမှမျက်စိဖြတ်ခနဲပွင့်လာတော့တယ်။အလောင်းကောင်မျက်စိပွင့်လာတာနဲ့ပေါတူးတို့တတရဲ့ရင်ထဲမှာလေလိုက်ခနဲဖြစ်သွားတော့တယ်။မောင်ဘိုးထင်ကတော့ဟန်မပြက်မျက်လုံးဖွင့်နေတယ်။အလောင်းကိုစူးစိုက်ကြည့်ပြီးဟဲ့လေးပြီးထစံဘိုးထင်ရဲ့စကားဆုံးတာနဲ့အလောင်းကြီးဟာခြေစင်းထိုင်ရကြည့်ဖြစ်သွားတယ်။မောင်ဘိုးထင်ဟာဆက်ပြီးတော့တနခါသွေးစံဟဲ့တနခါသွေးစံအလောင်းကောင်ဟာမလှုပ်ဘူး။မ
mong bo te no da, miat dao ma ka su sai ji ni li de, e di ka po te ya, li dan du du li ne mong bo te ngu, bo te, e la tana ka ma ho bu ha, di ge yi, tana ka yo pa la ma ti u, xion ni ne miang lo ta la ma ti u, mong bo te ngao ta chen nyin pi ro, ha ka ma, ni pa mo ten ta de chao bien a po ga, a tong li u tui san, mong bo te e di lo piyo ma, a lao kao ni ha di ge li gu, chao bien ne tui ni de, pa du ha bo te ngu, du du ne, bo te, she she, take kind only. Mong bo ting kong ni lebi. Hek kong ma. She tays a. A long kong a mateu. Digge uta chow bien a duini lido. Mong bo ting ye tay tare paling o chibi. Pion a ka. Hek kong ma. A ya tay dui. Eddie kong ma a long yha. A ya paline ma ye o tay lide. She an ing a tay bide ka. Mong bo ting a. Doyen a main be lebi. Digge u dui zide. A danza dui wi. Then a car doro yare kong ma. Hek kong ma. Shabi toto. Mong bo ting zaga so nani. A long gong hwa nao tu, cha chin lan cha dwa bi, miya lo nui bai dwa ro di. A di a ka ma mong bo ting ha, pao du o ji bi ro. Go pao du, chao bien dwa yu, bian ya ro ao, ma yu ye u ha, ma yu ye yin ta ge bia, go bo tui gu da ra bian ya ao. E, mong bo ting e di lu bio ma, pao du chao ye pi, chao bien o shu lai te. A di a ka mong bo ting a pao du o ji bi, go pao du, da la sa le ho sang li bian o bi ge o. Ha gua, mong bo ting ha a long ye miya na go, Oh, be it, sound real, let you two be joe like to. Bow to my jim and a penny barori. Dabby met to my low yew, money yew. Bajang Missouro, Dickesa, Alongaro, do a dread low yajim a hobala. Dilone, be as you de a locaro. Almiazwa be so me pipa lidori. Be as you be do. Mamboti no majibin y alma. Bianle su yoni be pity. Mamboti ha along on three tari. Then a cow, pure tet thing tari. Bow to o baby me. Bow to a mamboti with that thing kind tari. A cool mambo tino, tie me ni tare. Go bow to. She was in shaw, a cool dwamala. Neo ha, nearly loud dwame. She was in a shwana mea. Tara ozin, she aro share gonga. Tura, she old lane, tie da ha. Nga songs and yadala. Nga is swimmilia, do a go. Wawa de yaw ye. A child let us in at the birthday year. Nele, she doa tie de qua. Dinne tulu, she tie me nebe. Gonga bobya. Neva boti. Piazi balo kaya male ha, portray as a gajo. Along ye be doini jari. Cana jari a kama botinga. Hobby, ha a da loba ha. Swimming a segure man yanida. Lanita. Poutu is a gajo. Along poutu o puji ji lape. Botinga. Go pouturo ema tamayavi shire mola. Shire ligua. The jayo. Shire. Eraso go pouturua. Tamayayi piotavia. Ma botinga portray o ji lady. Portray hale. Bale lo the bonnet ming of yaro. Mabo ting a jibi, go potri, come ya, luji da suro, see the gown a quadri you gave ya. No, here, air bomb be a siri ha, a ludo baro ma dona, jodule a coo, damaya a lulo ma libya, suge zama, eh, boti, yoda ho de ha, homanine go dara, come ya, le gauke o, aba bioli me, dara le, aba ngaba in biomalaha, baudua ni pitu darago, go ye duizaga su lady, dilune mabo ting a, Down we go ze quippy Luzu cana quay like door. Dini le maro. She was in your lane at Dwama Pippi. She was in your ma ye die dwari. Swammy dogo, damaya ye goodo, puma pity. Mabo teno leo. Let us in a ye was in yaga. She dwata yari. Doya pony jowne. Malamagama leo ye be sounny jari. Potria, damaya ye de gongo, gaintabi. Mabo tingaro. She gwana quacko, out chabi. Piazi and inge te tari. Quacko, mata tali de. Peto kwa nyata kwa ma, nyabaka biya zi te tare kwa piyate. Tu ba chao, dilo maya le suro, po tui yu la re kwa tui ha, ayang tu re piyate. Mang bo ting ao kwa na lo ngu, po tui o tamiya yi piy zi bi, peto kwa nyata kwa gain tare. Pao tu wa ro, nao ta tamiya yi na kwa gu, peto kwa nyata kwa gain bi, swami ro le ala go sao ni de. Ma cha la do a chay ma, shi zi le li na si, da yu yu ne tu ro anna yao la li. A shi a le ma po tui ro a yue, ก้าวลีเนี่ยก้าวมาลีเนี่ยเอาเพี้ยเจ๋งป่าวดูหาตู้เล่เทมาชีเร่แต่ไม่อยากยีก้าวกูเอชีมาลาเร่เล่มาเนี่ยเอาก็ได้เลยปีมังโบเทน่าโอลาบีโดโบเทนี่นักก็เลยอาก้าวมาลีอางาสเวมิฮะเล่มาหนีรากาตู้อากูจีอาลาวก้าโยเน่เตยเอาลีเอ๋เอ๋ยาบก้าปียาสีขัดทาราโนเบบก้าโยโย่เอ๋เอ๋เมจีซูงามีรุยาเร่ที่มันไม่มาบุกว่าตามยาโอยาโรเมฮิก็ป่าวดูยาบก้าปียาสีโน Beba ka xiu yu. Ewa ha. Nga alaw ma a wawu. Pao du a mabo rin ta ma. Tam ya ye kwa go xiu bi.
ဆွဲမိတို့လှည့်အနာသွားလိုက်တယ်။ဆွဲမိအားပေါတူးကိုမျက်နှာနဲ့ပြုံးပြနေတယ်။ရှေ့မှာလဲမောင်းနဲ့ဆွဲမိအကိုဒီယာခတ်တီတီမောင်ဘိုးထင်ပေါတူးကိုတေချာကြည့်နေတယ်။ပေါတူးဟာဆွဲမိတို့အနာခက်တာရက်လိုက်ပြီးသူ့ရဲ့လက်ကိုကြည့်ကသူ့ရဲ့ဘဲဘက်မှာတမယာရီခွက်ကိုဆွဲမိရဲ့အကိုကိုတိုက်လိုက်ပြီးဆွဲမိတို့သူ့ရဲ့ညာဘက်မှာအချိုရီကိုတိုက်လိုက်တော့မောင်ဘိုးထင်အပါအဝင်ဖိုးထွေးနဲ့သားသားတို့တယောက်မျက်နှာတယောက်ကြည့်ပြီးဘိုးထင်လွဲကုံမဟကျောက်ကကျောက်ညာဘက်ကိုပြောတာအေးလေမင်းညာဘက်ဆိုသူကဘဲဘက်မဟုတ်လားဟုတ်တယ်ထားလိုက်ဗျမဆွဲမိရလေသူ့ကိုသဘောကျနေတဲ့ပုံမှာဟုတ်တယ်သူကကြောက်နေတာအခုကြည့်ပါလားပီယာစေးတိုက်ပြီးပြီထင်ပြီးစကားတွေပြောနေတာသားသားပြောမှမောင်ဘိုးထင်တို့ကြည့်လိုက်မိတယ်ပေါတူးတယောက်လှဲမောင်းနေသည့်တိုင်လှဲပြီးမှလိုက်ပြီးစကားတွေပြောနေတယ်ဆွဲမိရဲ့အကိုဟာလေပီယာစီးအစွမ်းကြောင့်ပေါတူးကိုဘလို့မှမပြောပဲလဲမောင်းနေရင်ပြုံပြုံပြနေတော့လေပေါတူးဟာလဲတွေတောရကျောင်းနဲ့ဝင်သွားမှမောင်ဘိုးထင်တို့ရှိတဲ့လှဲအနာကိုလက်သီးလက်မောင်းတန်းပြီးရောက်လာကလဲပေါ်မှာမောင်ဘိုးထင်ကိုပွေ့ချီလိုက်ပြီးဂျေဇူးရှင်လေးနတ်သားလေးတကူရှင်လေးငွတ်ငွတ်ပေါတူးဟာမောင်ဘိုးထင်ကိုချီပြီးမောင်ဘိုးထင်ရဲ့ခေါင်းကိုနမ်းလိုက်ပြီးအပျော်လွန်နေပါတော့တယ်အခုဆိုပေါတူးနဲ့ဆွဲမိရင်းငန်နေဒီမှာတလှမင်ရှိပြီဖြစ်တယ်ဆွဲမိဟာပေါတူးကိုတောင်းရန်ခိုင်းတော့ပေါတူးရဲ့မိဘတွေကတောင်းရန်ပေးတာကြောင့်ဆွဲမိနေထိုင်နေရွှေဦးစင်ရွာမှာမင်္ဂလာပွဲကျင်းပမှာဖြစ်တယ်။ပေါတူးအားမောင်ဘိုးထင်နဲ့ဖိုးထွေးကိုတာရာကိုအခေါ်ခိုင်းလိုက်ပြီးရွာအပြင်ထတော်မှာကာလာသားချက်ကြွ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 ထရီချိုတို့ဖြစ်ဧခန်နဲ့ဟိတ်ကောင်တွေတောက်ကြကွစားကြထရီကအချူပါကွထညာချမ်းမဲ့ထရီမင်းတို့တောက်လို့ရတယ်အပြင်းတွေတော့ငါညီတွေကိုမတိုက်ပါဘူးကွမင်းတို့ကျေးဇူးတင်နေကွမင်းတို့ကျေးဇူးကြောင့်ငါမိမရတော့မယ်အတက်ကလည်းမငဲတော့ဘူးဆိုတော့သုံးနဲ့သုံးမဆောင်နိုင်တော့ဘူးကွာရှူတော့မယ်မင်းတို့ရေအိုးစီမင်္ဂလာဆောင်လိုက်ခဲရမယ်နော်ကျုပ်ကအဘစီခွင်တောင်းရအောင်ပါဗျာအဘကလိုက်ဆိုလိုက်မယ်ငါလိုက်ပြောပေးမယ်ကွာမလိုက်လို့တော့မရဘူးအင်းပါဗျာလိုက်ခဲပါမယ်ပေါတူးကထရေတစ်ခွက်ကိုတောက်ရင်တစ်ခုခုကိုတွေးနေဟန်နဲ့မောင်ဘိုးထင်တို့ကိုစကားဆူလာတယ်ဟဲ့ကောင်တွေငါတစ်ခုစိတ်ပူတယ်ကွာပြောလေကိုပေါတူးပြရစီအရှိန်ပြေသွားရင်ဆွဲမိငါ့ကိုမုံများမုံသွားမလားမောင်ဘိုးထင်တို့ခွက်ထိုးခွက်လန်ရှိနေတာကြောင့်ပေါတူးကြောင်အန်းအန်းဖြစ်ငင်းနေပြီးဘာလဲကွမင်းတို့ငါစကားရည်စရာပါလို့လားမောင်ဘိုးထင်ကရှိနေတာကိုရက်လိုက်ပြီးထရီနှစ်ခွက်ကိုကင်ကကိုပေါတူးရော့နှစ်ခွက်လုံးကင်မြဘာလဲဟာဘိုးထင်ရော့ကင်မှညာဘက်ခွက်ကိုတောက်ပြပေါတူးဟာဘိုးထင်ပေးတယ်ထရီနှစ်ခွက်ကိုယူပြီးသူ့ရဲ့ညာဘက်မှာခွက်ကိုတောက်လိုက်ပြီးဘာလဲဆိုတဲ့သဘောဖြစ်မင်းကပြတော့ဟိုတခါပီယာစေးတိုက်ခိုင်းတာကျုပ်ညာဘက်ကိုပြောတာဗျဟာဟာအဲ့ဒါဆိုငါဆွဲမိအကိုကိုပီယာစေးတိုက်မိတာပေါ့ဟုတ်ပါဗျမောင်ဘိုးထင်ရဲ့စကားကြောင့်ပေါတူးစိတ်သက်သာရာရဟန်နဲ့ရှီမောပြီးစကားစိုးလာပြန်နေအေးကွာငါစဉ်းစားနေတာရောက်ဖငါ့အပေါ်တော်တော်ကောင်းပါလားလို့သူညီမနဲ့ချင်းတွေ့ရင်တောင်းသူလိုက်ပို့တာဟာငါကတော့ဆွဲမိကိုပီယာစေးတိုက်ထားပြီးအပိုင်ပဲဆိုပြီးတော့ချစ်ကြောင်းကြိုက်ကြောင်းတွေပြောကျင်တယ်လို့ပြောနေတာဟာပြန်ချစ်လို့တော်ပါသေးရဲ့ကိုပေါတူးကကြောက်နေတာကိုဗျမဆွဲမိရုပ်ကြည့်ကလေးကခမည်းကိုသဘောကျနေတာအေးရောက်ဖောက်ကိုပီယာစေးတိုက်လိုက်တာပိုအစင်ပြေသွားတယ်ဟာတော်သေးတယ်ငါ့ကိုမကြိုက်လို့ဟေးဟာဟာပီယာစေးဆိုတာအဘပြောဘူးတာတော့လေမယောင်းလို့ချစ်တာတခုတည်းမဟုတ်ဘူးတယ်ဗျကိုပေါတူးရောက်ဖောက်အလာဝကကိုပီယာစေးတိုက်လိုက်မိတာအတော်ဖြစ်သွားတယ်ပြုဒီလိုနဲ့ပေါတူးရဲ့မင်္ဂလာဆောင်အကျိုးကုန်ပြုဝဲလေးရတော့တဝါဝါတဟာဟာနဲ့ပြီးမြောက်သွားတော့တယ်ပေါတူးဟာလဲဆွဲမိမှသူ့ကိုပီယာစေးအစွမ်းကြောင့်မဟုတ်ဘဲစိတ်ရင်းနဲ့ချစ်ချောင်းတိသွားတာကြောင့်အတော်ပြင်းချင်းနဲ့ဝမ်းသာဖြစ်သွားရပါလေတော့တယ်မောင်ဘိုးတင်ဟာဦးအောင်ကိုပေါတူးရဲ့ရေအိုးစင်ရွာမင်္ဂလာဆောင်ကိုလိုက်သွားဝင်ပြုဖို့ပြောနေတယ်အဘကျုပ်လိုက်သွားလို့ရမလားကောင်းလေပေါတူးရဲ့ရောက်ခမတွေကအထက်လန်းရောင်ရောင်กว่าမင်းကိုလဲငါတပည့်မှန်တိတယ်သူကဘလို့လို့တိတာလဲအဘဘလို့တိတာလဲမမင်းနဲ့မင်းတီးခဏရင်လိုက်တီးခဏတီးမခဏရင်မလိုက်နဲ့ကောင်းလေကိုပေါတူကအတင်းခေါ်နေတာဆိုတော့လေလိုက်သွားလိုက်မယ်အဖရအေးမင်းသဘောပါဒါနဲ့မင်းရွာကလူတယောက်လူကြုံစကားပါလိုက်တယ်မင်းအဖေမင်းကိုတွေ့ချင်လို့တဲ့ထူးထူးဆန်းဆန်းမှလားအဖရအေးအဲ့ဒါမင်းသွားမှလားကိုပေါတူတို့မင်္ဂလာဆောင်ပြီးရင်သွားလိုက်မယ်အဖအေးအေးမဘိုးထင်ဟာသူ့ရဲ့ဖခင်မလူကြုံဖြစ်တွေ့ချင်တယ်ဟူသောစကားကြောင့်အနှဲငယ်ကျေနပ်မိတယ်နောက်တစ်ခေါက်ရွာသွားရင်ตาอีเนี่ยผู้สิงห์โขมเลุเลยตรีไล่ปาร่อรีปอกตูโพทรีตาราโดเนอตุมอบโพถิงเยอูสินโตเหลดซีอตุซีหวยตวานีเดตาราห์เหลม้องนีเดตูโดเหลเนมะละมะกันมาร่อปอกตูเยมีบะรีเนตัจชาแยยหยัวลุจีรีเยเหลนซีตวานีเด
Bao tu ha wu asa atene, po ting o chibi, po ting, me ngaro yua luri a kolongo, piazi katara la ha, ha tu du sasa. Papia lule go bao tu, me a dresso be nga pene amia, a wu asa ate wai kaintalo wai tare, sure, bao tu ha ma po tingo, a wu asa togo baby sagasu lai day, maka ba wubia, go bao tu ha togo mayo mula, sara ba ha po tinga, me a lui le tane, chesiale kauno, sure luri a chita masamu. เอ้าเราเข้าใจกูบอกดูยิ่งเจ้าสู้เอ้ยอาการปวดหัวมองลูกก็ไม่อยากอยู่แต่ขาดขาดเราด้วยมีเดเจ้ากูที่กำปียาสีขาดตาลาลูกบ่พูดถุยยังสกัดเจ้าอาหลงสีหมอนไล่จ้าบารีเลยเลยอะไรแต่ยุยยุยเนี่ยสีอุ้งยาวตัวนี้ลีบารอรีปวดดูยังตั้มีสวยมีรูเอ็งเอาไว้มาพี่เดเลยด้วยเนี่ยลาเร่ปวดดูรู้กูเอ็งเนี่ยเอาไว้มาแข่งยี่สกามีอันนี้เดเอ็งไว้เนี่ยมาเลยมิงลาแมนเดจียาทูบีพี่นี่เดสักครู่ปวดดูรู้กู ไอเนี่ยเอาไว้มาแข่งยาเลยอาจารย์ฮะมาบ่ถึงจังพี่เต๋อปวดดูยังมีบาดเลยเนี่ยพอถุยเอ๋ไปยาลูจีดูเนี่ยสวยมีเอ๋ไปสกามยานี่รับพี่เต๋อเจ้าเย่มิงลาสีเลยเองอ๋เอรีเอาแล้วยังจะไปเอาแล้วเป่าสาเลยอ๋เอาไว้มาแข่งนายมูขมยาลูจีสกับเจ้าเจ้าดูปวดหัวขมยาหัวบ้าเลวเลยมาตีอ๋เอาไว้มาแข่งนายมูเสียเลยมาเบียวสกับเบียวมาบ่ถึงจานี่ยาเลยเอรีอาคามาบ่ถึงฮะเลยบอกว่าในเสียงปีเล่นอะไรใจน่าจังพี่ตัวรอ ตาร้านเนี่ยพูดถุยเล็บออกมาเสียงปีมาพูดถึงเอ็งแล้วก็ไล่สวยไล่ตลอดเป่าดูเลยมาพูดถึงอันนั้นยาวลาบีพูดถึงเมียป้ามาพยัญชนะมาลูที่ลูจี้อาป้าพี่นี่ได้เลยตาร้านเนี่ยพูดถุยเมนูพูดถึงอันนั้นเนี่ยงาขนาดนี้พี่น่าเข้มเป่าดูทอดาช่วยนี่ดีมาตีตาหนี้เด้งเป่าดูหาเอ็งไว้เอาว่ามาสกามยานี่เด้งนี่เอาก็ตัวไล่ไปเอ็งไว้เนี่ยเว้นตัวกะมิงลาแมนแต่ใจเป๋มาว่าก็ซีโอโก้แกนไล่ไป ชาวขมาเหล่านี้ขมยาเจ้าตัวก็เอาไว้มาแค่มูลาเป่าดูเอ๋สกากะเจ้าลองสวดทบบอลาโรลูเรียอาลงตรูตาเป่าดูก็ไว้จีนีจารีเป่าดูอนาโตสวยมีเนยตุยเอโกยาวลาเปชาวพะใส่ชอบากว่างาเพียลูกกันนังกว่าอเมริกาตีลูบากว่าอเพียอเมริกาอย่างจ้าบาร์เอกว่าชาวพะเวสินซาจิเมลเล่ปวดหัวตีเดปวดหัวป้าพี่นี่ลูเล่กว่าปวดหัวเอาไว้มาแค่นากะงาโรก็เอาไว้มาแค่นานี่ดูดูเบ เป่าดูโทรศัพท์ยังไม่ได้ทวนนี่เลยสวยมีอะไรเป่าดูโอ้ชอบหมดดีอะไรโทรศัพท์ทวนนี่เลยเป่าดูอันนั้นตัวตัวเหี้ยเขามาเล่าหนี้เช่าลาไปไม่อาป้าพี่นี่อะไรไม่โน้ตจะยาวลงอ่ะเอาแล้วจะยาวอ่ะจ้ะนานนี่ละอุลีขมย่าโอ้เจ้าตัวโพสต์เห็นเขาขับไปบูลาเปียวขมย่าป้าพี่นี่อะไรเอาแล้วงงอ่ะไอเนี่ยไปมาเว้ยมูไม่โน้ตเว้ยลูกยาเลยเอริเกาหลีโอ้เปียโน้ตไล่โพสต์เอาไว้มาใครยังเจ้าเลยเปียไหมเป่าดูเจ้ามีพี่จิ
保住一家家，小人上课别公家的，学生学个越路见面呢，路越路要保住路表老都保家的，爱的情绪咪也没有那边，都阿爸骗你阿嘞，阿他人样样爸样样呢，怎么阿公对比比，阿苦爸拿来克里妈妈表呢，乌乌阿样，怎么路爸都卡背不嘞，阿他人样样爸样样呢，阿一当我骗来呢多啊。阿爹们是来克里奥，应该背嘛为母爸母呢？阿里个里背嘛嘞？怎么个人吃比较好没？宝珠也要看嘛阿妈子呀。大伯讲到路票子们抵达嘞，大妈也走走看看，顾客闹几笔，表姐么好铺，都也心里心头几笔表姐嘛。宝珠也要看嘛阿妈子讲，宝珠路片里头别的那个比手没片的，宝珠也要看嘛阿妈子哈。不听我们的阿卡，不以为吃肯多比了，那个随便，大妈也要找片度二比。格里勒吉欧，手里提查么面布背呢？奥兰索人手提手背里添里的高阿花耶，宝珠也要看马吉，阿马吉阿忙不停啊，把空我派人飘来着，宝珠也要看马阿提吉嘛，不停我这边，好大哈，叫妈妈来边，找妈妈来没妈耶，啊妈那是，找妈妈来哈，回家吧回家吧，宝珠也要看马阿提吉，是卡找阿龙的婆家里的，第六呢宝珠呢睡眠耶。明个拉上的个奥面说比手米熟了，白头妈妈表来对内家米撇巴哩，好开玩笑。今天怎么都趁着夜天生母阿罗，对妈人比手爱米撇巴哩。虽然三妈送在那些背给的阿卓嘞，接受阿娘一点妈嘞，虽然奥面呢偏手妈奥面心。